မင်္ဂလာပါ Mayu ID helper မှာကြိုဆိုပါတယ်အခုဒီဗီဒီယိုမှာ MacBook ဒီ Intel MacBook ကို macOS Clean install လုပ်တာလေးကိုပြောပြမယ်ဆိုတော့ရှေ့ဗီဒီယိုတစ်ခုမှာ M1 MacBook ကို macOS Clean install လုပ်တာကိုပြောပြပြီးပါပြီဆိုတော့ MacBook Clean install လုပ်ဖို့အတွက်လိုအပ်တဲ့အချက်လက်တွေလည်းရှေ့ဗီဒီယိုမှာပြောပြပြီးသွားပါပြီနောက်တစ်ခု memory stick ကို boost stick ဖြစ်အောင်လုပ်တာလေးလည်းပဲရှေ့ဗီဒီယိုမှာပြောပြထားတဲ့အတွက်အကယ်မကြည့်ရသေးလို့ရှိရင် comment အလင်းလေးမှာတစ်ဆင့်သွားပြီးတော့ပြန်ကြည့်လိုက်ပေါ့နော်အခုဒီဗီဒီယိုမှာကြတော့ MacBook ကို clean install လုပ်မယ်ဆိုတော့သူက M1 Mac လို့မဟုတ်ဘူး clean install လုပ်မယ်ဆိုရင်ဒီ memory stick ကိုတက်ထားလိုက်မယ်တက်ပြီးရင် power ကိုဖွင့်မယ် power ဖွင့်ပြီးတာနဲ့ option button လေးကိုဖိထားလိုက်မယ်ဟုတ်ပြီအဲ့တော့ဖိထားလို့ရှိရင်သူကဒီမှာhard disk နဲ့ဒီဘက်ကဟို Mac install macOS Monterey ဆိုတဲ့ဒီ memory stick နှစ်ခုပေါ်လာမှာเนาะအဲ့တော့ဒီဘက်ကိုရွေးပြီးတော့ enter ဝင်လိုက်မယ်အဲ့တော့ဒီမှာဆိုရင် recovery mode ကိုရောက်ပြီပေါ့เนาะအော်ဒီမှာ recovery ဆို install macOS Monterey ကိုရွေးပြီးတော့ install လုပ်လို့ရတယ်သို့တော်လည်း clean install လုပ်မှဖြစ်တဲ့အတွက် disk utility ကိုသွားမယ်ဒီ disk utility တွေကိုဝင်ပြီးမယ်ဆိုရင် continue လေးဆက်နေမယ်အဲ့ဒီ disk utility ကိုရောက်ပြီဆိုလို့ရှိရင်ငကိုသူ့ရဲ့ hard disk ဖြစ်တဲ့သူကတော့512ဆိုတော့ဒီမှာ 499.96 GB ဆိုပြီးပြတယ်ဆိုတော့အဲ့ဒါလေးကို select မှတ်ပြီးတော့သူ့ကို erase လုပ်မယ်ဟုတ်ပြီသူ့ရဲ့ file format ကတော့ ABFS ပဲဒီမှာကကိုကြိုက်တဲ့နာမည်တစ်ခုပေးလိုက်လို့ရတယ်ပေါ့နော်ဘာနာမည်ပေးမလဲဆိုတော့ MACIIN Macintosh HD အဲ့နာမည်ပေးပြီးတော့ erase နေလိုက်မယ်ဟာဒါဆိုရင် erase လုပ်တာပြီးသွားပြီ done ကိုနေမယ်ဟောအဲ့ဒါနေပြီးသွားရင်ဒီ disk utility ကနေပြန်ထွက်လိုက်မယ်ပြီးတော့မှ install macOS Monterey ဆိုတာလေးကိုရွေးမယ်ရွေးပြီးတော့ continue နေမယ်ဟောဒီမှာ continue ထပ်နေမယ်ပြီးရင် agree ကိုနှိပ်မယ်အဲ့တော့ဒီရောက်ပြီဆိုရင် OS တင်မဲ့ hard disk ကိုရွေးလိုက်မယ်ပြီးတော့ continue နှိပ်မယ်ဒါဆိုရင်သူရဲ့ installation process စနေပြီဆိုတော့ Intel Mac တွေက M1 Mac လိုမျိုးဒီ power button ကိုဖိထားပြီးတော့မှဟိုထက်က research ချပြီးလုပ်ရတာမျိုးမဟုတ်ဘဲနဲ့လွယ်ကူတယ်ပေါ့နော်ဟောဒါဆိုရင် installation process run နေပြီပေါ့ဒါလေးကိုခဏဆောင်ပြီးခဏနေ OS set တက်လာလိမ့်မယ်အဲ့တော့ဒါကိုခဏဆောင်လိုက်မယ်OS တင်တာအခုဒီ screen map ကိုရောက်လာပြီဆိုရင်ဒီနေရာမှာမြန်မာကိုရွေးမယ်continue နေမယ်ပြီးရင် continue ပဲဆက်နေမယ်ဒီကောင်ကတော့နောက်ဒီ network ကချိန်လိုက်မယ်ဟုတ်ပြီWi-Fi ရှိသားပြီဆိုရင်ဒါ data and privacy က continue ပဲဆက်နေမယ်ဒါကdata transfer လုပ်မှာလားပေါ့နော်မလုပ်ဘူးဒါ clean install လုပ်မှာဖြစ်တဲ့အတွက် non ပဲရွေးမယ်ဒီမှာ Apple ID က set later လုပ်လိုက်မယ်နောက်မှပဲ iCloud account ထည့်မယ်ဒါ skip လုပ်မယ်ပြီးရင်ဒီမှာ agree ပြီးရင်ဒီ agree ဟုတ်ပြီဒီမှာ account ထည့်မယ်password ထည့်မယ်continue ပြီးတော့ဒါ location service ကို enable လုပ်မယ် continue နေမယ်ဒါ analytics ကလည်း continue ပဲနေမယ် screen time ကတော့ set later နောက်မှပဲလုပ်လို့ရတယ်Siri ကိုလည်းပဲ enable Siri လုပ်ထားလို့ရတယ်ပြီး continue ဆက်နေမယ်ဒါဟို Siri အတန်ပေါ့နော်ဟုတ်ပြီအဲ့တော့ voice တစ်ခုကိုယူလိုက်မယ် continue ပဲနေလိုက်မယ်ဒါကတော့ Siri dictation နောက်ပဲရွေးထားမယ် continue လက်ကလေးကိုတင်မယ်နောက်တစ်ဆင့် okay ရပြီနောက် continue ပြီးရင်ဒီက auto ပဲရွေးလိုက်ပြီးတော့ continue ဆက်နေဆိုရင် OS ကအပေါ်ရောက်ပြီဒီမှာ desktop ပေါ်မှာလိုအပ်တာလေးတွေ
ထပ်ပြီးဘယ်လိုပြင်ရမလဲဆိုတော့အခုဒီမှာ three finger drag တွေပါတယ်မရဘူးအဲ့တော့အဲ့ဒါလေးတွေရဖို့အတွက်ကို setting နဲ့ system preference တွေကိုတွားမယ် trackback ကိုတွားမယ်အဲ့ဒီမှာသူအခုတိုင်းပဲ tab နဲ့ click မရအောင် click လုပ်ချင်ဖိရတယ်အဲ့တော့အဲ့လိုမလုပ်ဘဲနဲ့ tab ကို click နေလိုက်ရင်ဒါဆိုရင် tab လို့ရပါပြီအဲ့ဒီပြင်ဒီမှာscore and zone တွေနောက်ပြီးတော့ more gesture မှာဒီမှာ app expose ဒါလေးတွေရွေးလိုက်လို့ရပြီအဲ့တော့ဒါဆိုရင်သူက tab လို့တော့ရပြီသို့တော့ drag လို့မရဘူး three finger drag ဆိုတာရှိအဲ့ three finger drag ကိုရကျင်လို့ရှိရင်ဒီက accessibility တွေကိုတွားမယ်အဲ့ဒီမှာပေါ်ကိုဆွဲလိုက်လို့ရှိရင်ဒီမှာ pointer control pointer control တွေက trackback option ပါအဲ့ဒီမှာ enable dragging ကို with three finger drag ဆိုတာရေးလိုက်ရေးပြီးတော့ okay အဲ့ဒါဆိုတော့သူကဒီလိုမျိုးလက်သုံးချောင်းနဲ့ဒါလေးကိုဟိုဘက်ရွှေ့ဒီဘက်ရွှေ့လုပ်လို့ရပါပြီပေါ့နော်အဲ့ဒါလေး function လုပ်ရမယ်အဲ့ဒါပြီးရင်ဒီမှာ dot and menu bar ကိုလည်းပဲနည်းနည်းပြင်ဖို့လိုမယ်။ magnify လုပ်လိုက်မယ်။ဒါဆို magnify ဖြစ်သွားပြီ။ဟောဒီကောင်မလုပ်ထားလို့ရှိရင်တော့သူကဒီလို magnify မဖြစ်ဘူးပေါ့နော်။အဲ့တော့ application ရွေးရတာလေဒါလေးကပို့ပြီးတော့လာပါတယ်။နောက်တစ်ခုကဘာလဲဆိုရင်သူ့ကို minimize လုပ်တဲ့အခါမှာသက်ဆိုင်ရာသူ့ application ဒါဆိုဒီ system preference တွေပဲဝင်တော့ဘေးကို minimize ဖြစ်သွားတယ်ဆိုအဲ့ဒါမျိုးမဖြစ်ချင်ဘူးဆိုရင် minimize window into application icon ဆိုတာလေးအဲ့ဒါလေးကိုအမှန်ကြီးထည့်လိုက်တဲ့အခါမှာ minimize လုပ်တဲ့အခါမှာသူ့ရဲ့application icon တွေကိုပဲကြောက်သွားတာပေါ့နော်အဲ့ဒါလေးလုပ်လို့ရတယ်နောက် automatically hide and show the dog ကတော့ထားလိုက်ပေါ့နော်ဒါလေးကမလို့နောက်ဒါကတော့ doctor site ကိုပို့လို့ရင်းနဲ့ရွေးစားကြည့်လို့သိလို့ရတယ်ဟုတ်ပြီအဲ့ဒါပြီးွားရင်နောက်တစ်ပါဒီမှာပြင်ဖို့ဆင်ဖို့ရှိဦးမလဲဆိုတော့ရပြီ language language ကတော့သူကမြန်မာ font original ပါပြီးသားဒီမှာ standard font okay အဲ့ဒီပြင်နောက်တစ်ခုပါပြင်ဆိုမြန်မာ font ကိုပြောင်းတဲ့ဟာကျတော့သူကshortcut key တွေဒီ keyboard မှာသွားပြင်ပေးရမယ် keyboard ကိုသွားလိုက်ပြီးရင်ဒီမှာ shortcut ရှိမယ်ပုံမှန်အပြင်ဒီ input ဆိုပြောင်းတဲ့နေရာမှာcontrol space ဖြစ်နေအောင် control space နေရင်တော့ input ဆိုပြောင်းနေပေါ့ control space ထက်ဒီ command space ကိုသုံးလို့ပေါ့နော် command space နေမှာဆိုတော့ဒီချိန်မှာ spotlight search ကိုရောက်နေတယ်အဲ့တော့ spotlight search ကို command space မထားဘဲနဲ့ဒီ spotlight search ကို command space မထားဘဲနဲ့ command နဲ့ column လေးထားလိုက်မယ်ဟုတ်ပြီအဲ့တော့ input ဆိုကိုကြတော့ command space ပြန်ပြောင်းလိုက်မယ်ဒါဆိုရင် command space နေလို့ရှိရင်မြန်မာ font ပြောင်းတာလေးရှိမယ်command နဲ့ column လေးနေလို့ရှိရင် spotlight search ကိုရောက်အောင်ဒီလိုမျိုးလေးပြင်လိုက်လို့ရတယ်ဟုတ်ပြီအဲ့တော့နောက်တစ်ခါပြင်ဖို့ setting လေးတွေလုပ်ဖို့ရှိသေးတယ်ဆိုရင်okay တက်လောက်ဆိုရင်ဒီလိုဖြစ်သွားပြီဟုတ်ပြီအဲ့တော့နောက်ထပ်ဒီ desktop ပေါ်မှာဒါခုန install လုပ်လိုက်တဲ့ memory stick ကိုပေါ်တာသူ့ကိုဖြုတ်လိုက်လို့ရတယ်အဲ့ဒါပဲဒီမှာ desktop မှာ hard disk တွေပါတယ်မပေါ်သေးဘူးအဲ့ဒါတွေပေါ်ဖို့လို့ဒီ finder တွေက preference ကိုသွားမယ်အဲ့ဒီမှာ hard disk တွေကို manage ထည့်လိုက်ရင် hard disk ပေါ်ပြီနောက် connected server ဆိုတာ network ရှိလိုက်တဲ့အခါမှာ network ရှိလိုက်တဲ့ icon လေးကို desktop မှာပေါ်သေးတာပေါ့နော် tag ကတော့ပြင်တာဒီ sidebar မှာလည်းပဲเนาะ sidebar မှာကဒီဘေးမှာပေါ်မယ် icon တွေပေါ့နော်အဲ့ဒါလေးတွေကဒီမှာ movie ပေါ်ပြီနောက် music ပေါ်မယ်နောက် picture နောက်ပြီးတော့ဒီ home folder ပေါ့နော်နောက်တစ်ခုသူ့ရဲ့ MacBook ရဲ့ device အဲ့ဒါလေးတွေပေါ်လိုက်ရင်ရပါပြီနောက်တစ်ခုကဒီမှာ show off file name extension တွေအမှန်ကြီးထည့်လို့ရှိရင် file name ဘာ file မျိုးစားလဲဆိုတော့ extension တွေကိုတွေ့ရမယ် okay ဆိုတော့သူ့ကိုကြည့်ကြည့်အောင်သူ့ရဲ့ size ကိုကြည့်ကြည့်မယ်သူရဲ့ size က file လေးကို about this web ကိုနှိပ်လိုက်ရင်အခုတွင်းလိုက်တဲ့ macOS Monterey 12.5.1 သူရဲ့ storage ကသူက 512GB ပေါ့နော်အခုဒီမှာ 20.97 GB သူကဒီ system storage data ယူထားတယ်တော့ M1 Mac ကတော့သူရဲ့ data ကဘုံတို့ဒီ OS တင်နေပြီးပြီးကို 30GB လောက်ယူတယ်သူကတော့ 20GB ကျော်လေးပဲယူတယ်ပေါ့နော်နေရဟုတ်ပြီအဲ့ဆိုရင်ဒီ macOS လေး install လုပ်တဲ့အဆင့်ဟာပြီးသွားပြီဒီမှာကိုသုံးမဲ့ application တွေเนาะ hard disk NEFS hard disk ဖတ်ဖို့အတွက်ထည့်ရမယ့် application တွေနောက်ပြီးတော့ဒီ Adobe နဲ့ပတ်သက်လို့ installation လုပ်တာတွေကိုထပ်ပြီးတော့လုပ်ဖို့ပဲရှိတော့မယ်ဆိုတော့အဲ့ဒီ installation လုပ်တဲ့အားတွေကရှေ့ M1 Mac ကို M1 Mac video မှာအဲ့ဒီအဆင့်တွေပါပါတယ်အဲ့ဒါလေးသိရင်တော့အဲ့ဒီ video တွေကိုသက်ပြန်ကြည့်လို့ရပါတယ်ဒီကတော့ Yo Internet မှာ macOS Clean install ဘယ်လိုလုပ်လဲဆိုတာတွေကိုပြထားတဲ့ video ပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်